မင်္ဂလာပါကလေးတို့ရေဒီချက်ကကလေးတို့ကိုမြန်မာစာသင်ကြားပေးမယ်ဒီချက်မေးဖြစ်ပါတယ်အရင်တစ်ပတ်တုန်းကဒီချက်ကကလေးတို့ကိုရိုးတလျှောက်ကြပြလေးကိုဘယ်လိုရွတ်ဆိုရသလဲဆိုတာကိုသင်ကြားပေးခဲ့ပြီးပါပြီเนาะတအားတို့မျိုးမှတ်မိလိမ့်မယ်လို့ဒီချက်ယုံကြည်ပါတယ်အဲ့တော့ဒီနေ့မှာဒီချက်ကရိုးတလျှောက်ကြပြကလေးတွေမှာပါတဲ့အပင်လေးတွေကိုပြပြီးတော့တအားတို့သမီးတို့ကိုရိုးတလျှောက်ကြပြရဲ့ဆိုလိုရင်းအထိပ္ပယ်ကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်เนาะရိုးဆိုတာကတော့ချောင်းလောက်မကြီးတဲ့ရေစီးချောင်းလေးကိုခေါ်ဆိုတာပဲဖြစ်ပါတယ်။ဒီကြပြားကလေးကိုရေးဖွဲ့ခဲ့တဲ့သူကိုတော့မှတ်တမ်းတင်ထားနိုင်ခြင်းမရှိခဲ့ပါဘူး။ဒါကြောင့်ကြပြားရေးသူနေရာမှာအမည်မသိရှေးစာဆိုလို့ရေးသားထားတာပဲဖြစ်ပါတယ်ကလေးတို့ရဲ့။ဒါဆိုရင်ဒီချက်နဲ့အတူတူကြပြားထဲမှာပါတဲ့အပင်လေးတွေကိုလေ့လာကြည့်ရအောင်နော်။အခုပြထားတဲ့အပင်လေးကတော့လဲဘဒူပင်ပဲဖြစ်ပါတယ်။ဒါလေးကတော့တအားတို့သမီးတို့ရင်းနှီးပါလိမ့်မယ်တအားတို့သမီးတို့မြင်မှုပါလိမ့်မယ်เนาะကစွန်ပင်ပဲဖြစ်ပါတယ်သူကတော့အရွက်ချွန့်ချွန့်လေးတွေနဲ့ကစွန်ပင်ကလေးပဲဖြစ်ပါတယ်ဒါလေးကတော့ဘဇွန်စာပင်ပဲဖြစ်ပါတယ်သူကလည်းပဲရေဆက်ဆက်မှာပေါရောက်လေးရှိတဲ့ကညို့ပင်ကလေးပဲဖြစ်ပါတယ်ကလေးတို့ရဲ့ဒီအပင်လေးကတော့မိုနိုဒိုပင်လို့ခေါ်ဆိုပါတယ်ဟောဒီအပင်ကလေးကတော့ကနက်ဖော့ပင်ဖြစ်ပါတယ်ဒါလေးကတော့အယိုးဖြူဖြူလေးတွေနဲ့ကြာပင်ကလေးပဲဖြစ်ပါတယ်။ဟောဒီအပင်ကလေးကတော့ရွှေရောင်လေးတွေတောက်ပနေတဲ့ဖားကပောင်ပင်ကလေးပဲဖြစ်ပါတယ်။ဒီအပင်ကလေးကတော့တန်လွင်ပင်လို့ခေါ်ဆိုပါတယ်။ဒါပေမဲ့မော်ကျွန်းတို့သခိုင်းတို့ဘက်မှာကြတော့ဒီတန်လွင်ပင်ကိုရေတရက်ကင်းပင်လို့လည်းခေါ်ဆိုပါသေးတယ်ကလေးတို့ရဲ့ဒါလေးကိုလည်းမှတ်ထားပေးပါနော်။ကဲဒီအပင်ကလေးကတော့ညံပင်လို့ခေါ်ပါတယ်ဒါပေမဲ့တချို့အရက်ဒေသတွေမှာဆိုရင်လဲသူ့ကိုရေတကြီးပင်လို့ခေါ်ဆိုလေရှိကြပါသေးတယ်ကလေးတို့ရဲ့ဒါဆိုရင်ကလေးတို့ကရိုးတလျှောက်ကြပြားထဲမှာပါတဲ့တိုးစရာအပင်ကလေးတွေကိုပုံနဲ့တကွတေးသေးချာချာသိရှိသွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကြပြားလေးရဲ့ဆိုလိုရင်းအဓိပ္ပာယ်ကလေးကိုဒီချက်ကပြောပြပေးသွားပါမယ်နော်ရိုးတလျှောက်ပတ်ဝန်းကျင်မှာတဘာဝပေါက်ပင်တွေအများကြီးပဲပေါရောက်နေပါတယ်လဲဘဒူပင်များနဲ့ကညို့ပင်များမှာလဲတောဖြစ်လာအောင်ပင်ထူထပ်စွာပေါရောက်နေပါတယ်။ငွေရောင်ဖြော့ဖြော့မှုနှဒူပင်ရွှေရောင်တန်းနေတဲ့ကနဖော့ပင်ကြပြူပင်များကလဲချိုးယူ၍မကုံနိုင်လောက်အောင်ပေါရောက်နေပါတယ်။ဗတံများရောင်ကဲ့သို့နီနီရဲရဲအယောင်ဆင်းရှိတဲ့ဖားကပောင်ပင်တွေနဲ့အတူတန်လွင်ပင်တွေကလဲပေါရောက်နေပါသေးတယ်။အပွင့်ဝဝလေးများပွင့်သောရွှေညံပင်ရေတကြီးပင်တို့မှာလဲရှင်းမရနိုင်အောင်ရှုပ်ထွေးထူထပ်စွာပေါရောက်နေကြပါတယ်။ရိုးတလျှောက်ပတ်ဝန်းကျင်တွင်တိုးစရာအပင်ကလေးများသည့်လယ်ကွင်းတစ်ခုလုံးပြည့်နှက်နေအောင်ရှင်သန်ပေါရောက်နေကြပါသည်။ကဲဒီနေ့မှာတော့ဒီချက်ကရိုးတလျှောက်မှာပေါရောက်နေတဲ့တိုးစရာပင်ကလေးတွေကိုတအားတို့သမီးတို့ကိုပြသပေးခဲ့ပါတယ်။ပြီးတော့ရိုးတလျှောက်ကပြားလေးရဲ့ဆိုလိုရင်းအဓိပ္ပာယ်ကလေးကိုလည်းပြောပြပေးသွားခဲ့ပါတယ်။ဒါဆိုရင်တအားတို့သမီးတို့ကဒီချောင်းလောက်မကြီးတဲ့မြေကျောင်းတလျှောက်မှာပေါက်နေတဲ့စားလို့ရတဲ့တိုးစရာပင်ကလေးတွေအကြောင်းကိုတိတိကျကျသိရှိသွားပြီလို့ဒီချက်ကယူဆပါရတယ်။ဒီချက်ရဲ့သင်ခန်းစာဗီဒီယိုလေးကိုကြည့်ရှုခြင်းအပြင်တအားတို့သမီးတို့မှာအသိဉာဏ်ပညာဘဝတူတာတွေအများကြီးရရှိပါစေလို့ဒီချက်ကဆုတောင်းပေးလိုက်ပါရတယ်။နောက်ထပ်သောဗီဒီယိုလေးတွေကိုလည်းဆောင်မြော်ကြည့်ရှုပေးပါဦးနော်ကလေးတို့ရေ။ Learning at your home, digital school.